ွေးပြားခြားနားခြင်းတွေအများကြီးတွေရမှာကျွန်တော်တို့အားလုံးသဘောတူတာတစ်ခုရှိရဲ့အဲ့ဒါ Premier Coffee ပေါ့ Premier Coffee ရဲ့ပြည့်ပြည့်စုံတဲ့အရာတာကြောင့်မြန်မာလူကြိုက်အများဆုံး Coffee ဖြစ်ရည်တည်နေတာပါတို့ဒါနေတို့မြန်မာပြည်မြန်မာတို့ရဲ့ Premier Coffee ကျွန်တော်ဟိုဒူဘော့ကအဓိက support လုပ်တာပေါ့နော်ကျွန်တော်တို့မရောက်ရသေးတဲ့နေပါတယ်ပြီးတော့ရန်ကုန်မန္တလေးတောင်ကြီးပေါ့နော်ပြီးတော့အဲ့ကျွန်တော်မကွေးပါမယ်ပြည်ပါမယ်မုံရပါမယ်နောက်တမျိုးလောက်ကြံနေကြောင်းမင်းဆိုတော့အဲ့လေးတွားဖို့ပေါ့နော်အဓိကကတော့ပွဲအကြီးရောမဟုတ်ပါဘူးပွဲအကြီးမဟုတ်ဘဲနဲ့အဲ့လိုတူဘောက်အောက်လက်ရှိရကျွန်တော်စိုင်းနေမှာအဲ M Lite ပေါ့နော် M Lite တောက်လျှောက် Lite ဆိုပြင်မှာအဲ့ကျွန်တော်တို့ရက်ကဒီဇူလိုင်ရနေစောင်းပေါ့နော်ဇူလိုင်ရကနေပြီးတော့နောက် Augustအစလောက် first week လောက်ထဲတိသွားမှာအလိုတောက်လျှောက်တော့အောင်မှာအဲ့ဒါလေးဟုတ်ဟိုအဓိကတော့ကျွန်တော်တို့ပေါ့နော်ဟို EDS music တော့အနေနဲ့သွားမယ်ဒါပေမဲ့အဲရောက်တဲ့မျိုးတွေမှာပေါ့နော်ရှိရဲ့ဟို local band တွေနဲ့လည်းကျွန်တော်တို့တွဲပြီးတီးပြင်မယ်ပြီးတော့ကျွန်တော်တို့တရခေါ်ပါဖို့ plan လည်းရှိရပေါ့နော်တခြား artist တွေဒါပေမဲ့ဒီတခြားမဖြစ်လို့မပြောသေးဘူးဟုတ်ဇက်တိုက်ဥမာကျွန်တော်က July 14လားမသိထွက်မှာပေါ့နော် 14 ထွက်ပြီးရင်နောက်နေ့ဆိုပေါ့နော်နောက်နေ့ဆိုပြီးညတညအိတ်နောက်တနေ့မနေ့ကျရင်နောက်တနေ့နေ့လဲလောက်ပေါ့နေ့လဲလောက်ကျရင်နောက်တမျိုးစတိုက်တုတ်အဲ့ကျွန်တော်တူဘတ်စ်နဲ့ပဲအဲ့တူဘတ် music တူဆိုပြီးတော့လောက်တာအဲ့ဘတ်နဲ့ပဲတောက်လျှောက်တုတ်ပေါ့နော်ဆိုတော့ရန်ကုန်ကနောက်ဆုံးမှလာအရှိတောက်လျှောက်တပတ်မြေပုံတန်မှဆိုရင်အဲကျွန်တော်တိတ်မကြခင်တော့ဟောဖြစ်မှာပါအနောင်စလုံးမှာမြေမုံထဲမှာဆိုရင်သူကပြီးရနေစားပါဘောနော်ရန်ကုန်ကနေပြီးထွက်အဲပြီးရနေမှာစဆိုမယ်ပြီးတော့နောက်ဆုံးမှာရန်ကုန်မှာပြန်လာဆိုမှာဟုတ်တပတ်ပတ်ပြီးတော့ဒီလိုဟုတ်အဲအဓိကကတော့သူတို့နဲ့ဟိုတွေ့ကျင်တယ်ဘောနော်ဟိုကျွန်တော်တို့ကိုယ်ရည်တချင်းတွေအားပေးနေတဲ့လူတွေရှိရဆိုတာသိရဒါပေမဲ့အဲတချို့နယ်ကြီးကျတော့မရောက်ဖြစ်ဘူးဘောအဓိကပွဲစီစဉ်နဲ့အဲပွဲမရှိတာဘောနော်ပွဲမရှိတာနဲ့ကျွန်တော်တို့ဘန်ကြတော့အဲ့တော့တပန်လုံးသွားဖို့ကြာခါလေးကြရင်ခေါ်ဖို့အဲ့ဟို contract ဘက်ကနည်းနည်းလေးအဆင်မပြေရရှိရဆိုတော့ဈေးစကားများတာဟိုအဖွဲလိုက်ကြီးကြာဆိုတော့အဲ့အားလေးရှိရဆိုတော့တချို့နေရာကြီးကျွန်တော်မရောက်ဖြစ်ဘူးမရောက်ဖြစ်တော့အဲ့လိုမျိုးပေါ့နော်လောဆယ်တော့အဲ့လိုမျိုးအနည်းဆက်ဆုံးကိုရီဖန်တွေလည်းရှိတဲ့မျိုးလေးပေါ့ရွေးပြီးတော့အဲ့လိုမျိုးသွားပြစ်တာပေါ့အားလုံးပေါင်းက10မျိုးပေါ့ရန်ကုန်မှာအပါဝင်ဆိုရင်10မျိုးပေါ့နော်10မျိုးမရောက်ဖူးတဲ့နေရာအဲ့ပြီလို့ပါလို့ဆိုရောက်တော့ရောက်ဖူးတာပေါ့ဒါပေမဲ့မတီးဘူးမဖြောပြေဘူးပြီးတော့မကွေးပါမကွေးဆိုမရောက်ဘူးကျွန်တော်ရောက်တော့မရောက်ဘူးဟုတ်ပြီးတော့တခြားအမှန်တကယ်ကျွန်တော်အစစဉ်းစားအပေါ်ထိသွားမလို့ပေါ့နော်မြေကြီးနာတို့ပါလို့ထိသွားမလို့ဒါပေမဲ့အဲ့ဘက်ကျတော့အရင်လဲဝေးပြီးတော့ route plan ဆွဲရတော့ပြီးတော့ဟိုနည်းနည်းလေးမငြိမ်မသက်ဖြစ်နေရအောင်အဲ့အကြောင်းမသွားပြစ်တာဟုတ်ဒီ fan တွေရပဲပေါ့အဲ့လိုမန္တလေးမှာဆိုလည်းရှိရယ် fan တွေရပဲအဲ့လိုမျိုးအဲတွေ့ပြီးတော့နောက်ပိုင်းကျတော့အဲ့လိုညီကိုလိုမောင်နှမလိုဖြစ်သွားတာတောင်ကြီးမှလည်းအဲ့လိုမျိုးရှိရယ်အဲမန္တလေးမှာဆိုလည်းရှိရယ်အဲ့လိုမျိုးပေါ့နော်ခင်သွားတာပေါ့နောက်ပိုင်းအဲ့လိုတွိုင်းလာရင်တော့ကိုရီးယားလည်းတော်တော်ဆူပြတော့သူတို့နဲ့တွေ့ပေါ့နော်အဲ့လိုတော်များများရှိရယ်ဆိုတော့ဟုတ်တယ်ကျွန်တော်တို့ကရန်ကုန်သားရည်သာဒီလိုသူတို့ပြန်ရောက်လို့ရှိရင်ဘာမှပြန်မလို့ဖြစ်ဘူးကိုရီးယားဒီရန်ကုန်လိုက်ဆန်အောင်နော်တမျိုးပဲနော်နေမှာနေရလူကြီးကြတော့ဟိုကိုရှိကိုလာရဆိုလို့ရှိရင်သူကနှွေးထွေးရဲ့အဲ့လိုမျိုးအကုန်လုံးပေါ့နော်ဇာဝင်းနေရသွားရလာရအဲ့လိုအကုန်လုံးသူတို့လိုက်ပြီးတော့နော်နာခံလိုက်လုပ်ပေးကြတာဟုတ်ဒီခေါက်ကကျွန်တော် indoor လဲဖြစ်တယ်ပေါ့နော်ပရိသတ်လဲအရင်မှများရတော့အဲ့လို acoustic ပဲဖြစ်မှာဒါပေမဲ့ acoustic ကိုမှဟိုကျွန်တော် setup ကတော့တင်းပါပဲပြောရအောင်ဟိုမှဖြစ်သွားမှာဆိုတော့ surprise ပေါ့နော်ဆိုတော့တခြင်းတွေကိုကျွန်တော် acoustic အကုန်ပြန်တိုက်ရမှာပေါ့တော်တော်များများအခုစိတ်ဟိုတခြင်းအကျန်းနေဆိုရင်လည်းအခုစိတ်နဲ့လိုက်အောင်တီးလို့ရအောင်ပေါ့အကုန်လုံးပြန်ဟိုမှာဖြစ်ရမယ်ပြီးတော့ကျွန်တော်တို့ထွက်ခဲ့တဲ့ album တွေရှိရဗျာအများကြီးပဲဆိုတော့အတွေးဝေးလည်းရှိရဆင်ငယ်တွေလည်းအဲ solo album တွေလည်းရှိရဆင်ငယ်ထုတ်တဲ့ဟာတွေလည်းရှိရပေါ့နော်ဆိုတော့ကျွန်တော်အဲ့ဒါတွေကိုဟိုဒီတူမထွက်ခင်ပရိသတ်ကိုတစ်ချက်ပြန်ပြီးနားထောင်လို့ရအောင်ကျွန်တော်တစ်ချက်စုပေးအောင်မယ်စုပေးပြီးတော့အဲ့လိုမဆူပြတဲ့ဟာလေးတမျိုးနဲ့တမျိုးကတမျိုးလာလဲဒါကြီးပဲတမျိုးလာလဲဒါကြီးပဲတော့မဖြစ်ချင်ဘူးပေါ့ဒါပေမဲ့ပေါက်တဲ့တခြင်းနေရာဒါဟိုပရိသတ်အများစုကြိုက်တယ်ချိုင်ငယ်တို့ဘာလို့ကဆူရအောင်ဝန်နဲ့တက်တဲ့ချက်တို့ဘာလို့ပေါ့ကျန်တဲ့ဟာတွေကိုကျွန်တော်အဲ့လိုမတူတဲ့ဟာလေးပဲပေါ့နော်အဲ့လိုဆူနေကြမရှိတဲ့ဟာလေးတွေအဲ့လိုတတိမထားမိတဲ့ဟာလေးတွေအဲ့လိုဖြည့်ဆွက်ပြီးကျွန်တော်ဆူကြတယ်ဟုတ်အကြမ်းမိချိန်တွင်းမှာကျွန်တော်ဒီနေ့ထဲမှာပဲပေါ့နော်ကျွန်တော်တို့တတိယ single album လေးထွက်မှာဖြစ်ပါတယ်အဲ့ကြရင်လည်းဒါဆင်ပေးကြပါဦးတွေ့မယ်ပြန်တွေ့မယ်အဲတိုးမှာကျွန်တော် live တည်တယ်မှာ see you see you da da rock on